မောင်ဇွင်ဟာရွာတရွာလုံးမှာနာမည်ကြီးလောက်အောင်လှပတဲ့မိန်းကလေးတစ်ယောက်ဖြစ်ပါတယ်။သူမဟာစိတ်ထားလက်ကောင်းအလုပ်လဲစူးစမ်းတာကြောင့်လူတိုင်းကချစ်ခင်ကြပါတယ်။ဒါပေမဲ့အဲ့ဒီအလှနဲ့ပျော်ရွှင်မှုကိုမနာလိုတဲ့သူတစ်ယောက်တော့ရှိနေပါတယ်။အဲ့ဒီလူကတော့သူမရဲ့မိထွေးပါ။မိထွေးဟာမောင်ဇွင်ကိုမုန်းတီးလာပြီးသူ့သမီးစုပင်ချေကိုပဲအမြဲဦးစားပေးခဲ့ပါတယ်။စုပင်ချေကတော့မောင်ဇွင်လောက်မလှတာကြောင့်မိခင်နဲ့အတူမနာလိုစိတ်တွေတဖြည်းဖြည်းကြီးထွားလာခဲ့ပါတယ်။ဒီနေ့မှာတော့မောင်ဇွင်ရဲ့မိဘနှစ်ပါးဟာလောကိစ္စနဲ့ခရီးထွက်ခဲ့ကြပါတယ်။သူတို့မသိခဲ့တာကအဲ့ဒီခရီးဟာအသက်ရှင်ရဲ့နောက်ဆုံးခရီးဖြစ်သွားမယ်ဆိုတာပါလမ်းခုလက်ကတရားပေါ်ရောက်တဲ့အချိန်မှာမိထွေးကအခွင့်အရေးကိုစောင့်ပြီးရက်ဆက်တဲ့အကြံအစီကိုအကောင့်ထဲပေါ်လိုက်ပါတယ်သူမဟာမောက်ဇုံရဲ့မိဘနှစ်ပါးကိုတရားပေါ်ကနေတွန်းချလိုက်ပါတယ်အခုညီတောင်းဖို့တော့မရလိုက်ပဲရေစည်းတွေပျောက်ကွယ်သွားခဲ့ကြပါတယ်ရွာသားတွေကတော့ဒါဟာမတော်တဆမှုလို့ပဲထင်ခဲ့ကြပေမဲ့အမှန်တရားကိုသိတဲ့သူကတော့မိထွေးတယောက်တည်းပဲဖြစ်ပါတယ်ဒါပေမဲ့ပုံမြင်တွေထဲမှာကံတရားကအမြဲအဆုံးမသက်သေးပါဘူး။တေဆုံးသွားတဲ့မိဘနှစ်ပါးဟာလိမ့်နှကောင်အဖြစ်ပြန်လည်ဝင်စားလာပြီးသူတို့ရဲ့သမီးမောင်ဇွင်ကိုအဝေးကနေဆက်လက်ဆောင်ရှောက်ဖို့ဆုံးဖြတ်လိုက်ကြပါတယ်။မောင်ဇွင်ကတော့မိဘတွေဘာကြောင့်ရုတ်တရက်ပျောက်ကွယ်သွားမှန်းမသိသေးပါဘူး။ဒါပေမဲ့သူမအတွက်တကယ်အိမ်မက်ဆိုးကအခုမှစတင်တော့မှာပါ။အဆက်ကြည့်ချင် comment မှာအဆက်လို့ရေးပေးပါ။